ဒီကနေ့သင်ခန်းစာကတော့ Typography Typeface ပြုလုပ်နည်းနဲ့ Word Cloud ဆိုတဲ့စာတင်လွှာစုပြုလုပ်ပုံကိုရှင်းပြပေးပါမယ်။ Word Cloud ဆိုတဲ့စာတင်လွှာကို Google ထဲရိုက်ရှာပြီးတော့အလွယ်တကူဒေါင်းယူအသုံးပြုနိုင်ပါတယ်။ဒါပေမဲ့မိမိလိုချင်တဲ့စာသားမျိုးရှိချင်မှရှိမယ်။နောက် Google မှာပါရှိတဲ့တင်လွှာစာတင်လွှာစုတော်တော်များများဟာမူပိုင်ခွင့်လိုင်စင်တွေပါရှိနေပါတယ်။အခမဲ့သုံးစွဲခွင့်မရှိပါဘူး။လွတ်လွတ်လပ်လပ်အသုံးပြုလို့လည်းမရပါဘူး။ဒါကြောင့်ပဲဒီနေ့ဒီဗီဒီယိုမှာ Word Cloud ခေါ်စာတင်လွှာကိုမိမိကိုယ်တိုင်မိမိလိုချင်တဲ့စကားလုံးစာသားများနဲ့လိုချင်တဲ့စာလုံးဒီဇိုင်းတိုင်းမိမိကိုယ်တိုင်ဖန်တီးပြုလုပ်ပြီးလွတ်လွတ်လပ်လပ်အသုံးပြုနိုင်အောင်ပြသပေးသွားမှာဖြစ်ပါတယ်။မိမိလိုချင်တဲ့ဘာသာစာသားအသုံးပြုနိုင်ပါတယ်။မြန်မာစာလုံးများနဲ့လည်းပုံဖော်ပြီးအသုံးပြုနိုင်ပါတယ်ခင်ဗျာ။ KantKaw Knowledge Sharing Channel ကနေပြီးတော့အပတ်စဉ်နည်းပညာနဲ့ဘုဒ္ဓများကိုတင်ဆက်ပေးလျက်ရှိပါတယ်။အဲ့တော့ဒီ channel ကို subscribe လုပ်ရတဲ့ပရိသတ်များလည်း subscribe လုပ်ပြီးအားပေးကြဖို့နဲ့ဗီဒီယိုများကိုလည်းပဲ like share comment လုပ်ပြီးအားပေးကြဖို့မြစ်တာရက်ခါပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဆက်လက်ရှုစားအောင်ပါဖုန်းထဲကနေ PicsArt app ထဲကိုဝင်လိုက်ပါပြီးရင်အောက်ကအပေါင်းလက္ခဏာကိုနှိပ်လိုက်ပါပြီးလို့ရှိရင် background color အနက်ရောင်ကိုရွေးပေးရပါမယ်ပြီးရင်ကိုလိုချင်တဲ့စာသားတစ်ခုချင်းစီကိုယခုလိုရိုက်ပေးလိုက်ပါဒီမှာအင်္ဂလိပ်ဘာသာနဲ့တင်ပြပေးထားပါတယ်အဲ့တော့အင်္ဂလိပ်စလုံးများကိုဦးစားပေးနမူနာပြသပေးမှာဖြစ်ပါတယ်ဒီလိုမျိုး၄တန်းလောက်ရအောင်စိတ်တိုင်းကျညှိယူပြီးတော့ချိန်ပြီးတော့ရိုက်ထားပေးပါဒီလိုမျိုး၄တန်းလောက်လုပ်ပြီးပြီဆိုရင်အဲ့၄တန်းပါစကားစုကို save နှိပ်ပြီးတော့တင်ထားပေးလိုက်ပါတခါ add photo ကိုနှိပ်ပြီးတော့စောနာက save ထားတဲ့စကားစုကိုရွေးယူပါပြီးရင်ရွေးပြီးသားပုံအတွက်ကို add one ကိုနှိပ်ပေးပါထောက်လာတဲ့စာသားစုပုံရဲ့အပေါ်နေရာတွေကို crop နှိပ်ပြီးတော့ဖြတ်တောက်ပေးလိုက်ပါဖြတ်တောက်ပြီးသားစာသားစုကိုအောက်မှာညီအောင်ထည့်ပေးလိုက်ပါစောနာကလိုပဲနောက်တစ်ခေါက် add photo နဲ့ add one လုပ်ပြီးတော့အောက်ဘက်ကိုထပ်ဖြည့်ပေးလိုက်ပါဒီလိုညှိပြီးပြီဆိုရင်ယခုလိုဖန်တီးပြီးရရှိလာတဲ့စကားစုစာတင်လွှာ Word Cloud ကိုဖုန်းထဲမှာ save ပြီးတင်ထားလိုက်ပါပြီးရင် back ထွက်ပါမယ်ကိုအသုံးပြုခြင်းနဲ့မျက်နှာဓာတ်ပုံကိုတော့ကြိုတင်ပြီးဖုန်းနဲ့ရှာတင်ထားပါဒီပုံကိုအသုံးပြုမယ်ဆိုပါစို့ဓာတ်ပုံမှာမလိုအပ်တဲ့နေရာတွေဖြတ်တောက်ဖို့အောက်က crop ထဲကိုနှိပ်ဝင်ပါအဲ့တော့လိုချင်တဲ့နေရာလောက်ကိုပဲဖြတ်တောက်ပြီး cropping လုပ်ပေးပါတခါမလိုချင်တဲ့ background တွေကိုဖြတ်တောက်ဖို့ရ crop ကိုနှိပ်ပြီးရင်ပေါ်လာတဲ့ free crop ကိုထပ်ပြီးနှိပ်ပေးလိုက်ပါလူပုံကိုပဲလိုချင်တဲ့အတွက် person ကိုရွေးပြီးတော့နှိပ်ပါအဲ့တော့အလိုလျောက်လူပုံကိုပဲရွေးပြီးတော့ဖြတ်တောက်ပေးပါလိမ့်မယ်အဲ့တော့ပြီးရင်ဒီပုံကို save တာပေးလိုက်ပါback ပြန်ထွက်ပါမယ်အဲ့တော့ background အနက်ရောင်ကိုရွေးချယ်ပေးပါအဲ့တော့ဒီ background နဲ့အောင်တဲ့စောနာက save ထားတဲ့ဓာတ်ပုံထဲကို add photo ကိုနှိပ်ပေးလိုက်ပါ background crop ပြီးသားဒီပုံကိုထောက်ပြီးတော့ add လုပ်ပေးလိုက်ပါအဲ့တော့ background နဲ့အဝင်ခွင်ကျဖြစ်အောင်ချက်ကားပေးလိုက်ပါအဲ့တော့လက်ညှိုးနဲ့လက်မနှစ်ဖက်သုံးပြီးတော့ချက်ကားပေးနိုင်ပါတယ်အဲ့တော့ saturation ထဲဝင်ပြီးတော့ပုံကိုအဖြူအမဲရအောင် slider ကိုချိန်ညှိပေးလိုက်ပါWord Cloud စလုံးတွေဖော်ဖို့ရ background ရုပ်ပုံက black and white ဖြစ်တာအကောင်းဆုံးဖြစ်ပါတယ်ဒါကြောင့်အဖြူမဲပုံပြောင်းပြီးတော့လိုအပ်တယ်လို့အလင်းမောင်အတွက် brightness contrast တွေကိုညှိယူပေးရပါမယ်အဲ့တော့အလင်းမောင်စိတ်တိုင်းကြားပြီးဆိုရင်အောက်က add photo ကိုထပ်နှိပ်ပေးလိုက်ပါစောနာက save ထားတဲ့ Word Cloud ကိုရွေးပါပြီးရင် add ကိုနှိပ်ပေးလိုက်ပါ
အဲ့တော့ရောက်ရှိလာတဲ့ word cloud စာတိန်လွာရဲ့ပိုနေတဲ့အပိုင်းကို cropping လုပ်ပြီးတော့ဖြတ်တောက်ပေးရပါမယ်ရောက်ရှိလာတဲ့ word cloud ကိုမျက်နှာပေါ်တင်ပြီးတော့ကြည့်ကောင်းအောင်ချိန်ညှိပေးပါနေရာချပြီးသွားရင်အောက်က blend ကိုရွေးပါပြီးလို့ရှိရင်အဲ့ဒီက multiply ထပ်ပြီးတော့နှိပ်ပေးလိုက်ပါအဲ့တော့ multiply ကိုနှိပ်လိုက်ရင်အခုလိုစာတန်းပါမျက်နှာမျိုးပေါ်လာပါလိမ့်မယ်အဲ့တော့ကျန်နေရာများအတွက်ကိုလည်းပဲယခုလိုဆက်လက်ပြီးတော့ဖြည့်ဆွက်လိုက်ရင်ဖြစ်စောနာကပြုလုပ်ပုံအတိုင်းထပ်မှန်ပြီးပြုလုပ်ပေးလိုက်ပါယခုလို typography face ဒါမှမဟုတ် text face ဆိုတဲ့ပုံကိုမြင်တွေ့လာမှာဖြစ်ပါတယ်အဲ့တော့စိတ်တိုင်းကြပြီဆိုရင်တော့ဖုန်းထဲမှာ save ပြီးတော့တင်ထားလို့ရပါပြီယခုဆိုရင်ကျွန်တော်အလိုရှိရာစာတိန်လွာခေါ်စာသားမျက်နှာရရှိလို့လာပါပြီဒီလိုနည်းလမ်းနဲ့ PicsArt apps ကိုအသုံးပြုပြီးတော့မိမိတို့အလိုရှိရာရုပ်ပုံဒီဇိုင်းများကိုလွယ်လင့်တကူဖန်တီးနိုင်ပါတယ်ကြည့်ရှုနေကြတဲ့ဝါသနာရှင်ပရိသတ်များလည်းနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့နှစ်သက်ရင်ဖြစ်ဒီဗီဒီယိုလေးကို like share comment လေးလုပ်ပြီးအားပေးခဲ့ကြပါနောက်တစ်ခါ KantKaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးဘူးဆိုတဲ့ပရိသတ်များယခုပဲချက်ချင်း subscribe လုပ်လိုက်ကြအောင်အဲ့တော့နောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်